မကွေးတိုင်းဒေသကြီးအတွင်းပဲခူးရုံးမတောင်ကျော်နဲ့ပခုတ်ကူခရိုင်တို့မှတရားမဝင်တစ်ဆက်တွေနဲ့တရားမဝင်ရည်နယ်ချက်ပေါ်တွေကိုစီမံချက်နဲ့စစ်ကြောင်းဖွဲ့ဖမ်းဆီးမှုတွေရှိခဲ့ပြီးဒီလိုဖမ်းဆီးမှုတွေကိုထပ်မံလုံဆောင်သွားမယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့တဘာဝတရားစာတလျှက်စင်းနှင့်စွန့်ဝင်ကြီးဦးမြင့်စောကပြောပါရတယ်။ဒီလိုဖမ်းဆီးပြီးနောက်တရားဝင်ရည်နယ်ချက်လုပ်ငန်းတွေခွင့်ပြုပေးသွားဖို့ရှိတယ်လို့လည်းဦးမြင့်စောကအခုလိုပြောပါရတယ်။ကျွန်တော်တို့ဒီဒေသမှာခုလိုရည်နယ်ချက်ဆက်ယူလေးတွေပြဆောင်မယ်လို့ရှင်။နံပါတ်1ဒေတာမှာဘလုတ်ကန်ခွန်လန်းနေရလာမယ်။နံပါတ်2ကျွန်တော်တို့ကဒီအဆင့်မီတဲ့ရင်းနှံချက်ဆက်ယုံကြီးကထွက်တဲ့ဒီဇယ်တက်စီကအဆင့်မီတဲ့ရောမလို့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေအဆင့်မီတဲ့ဟိုစတန်ဒတ်ရှိတဲ့ဟိုနိုင်ငံတကာလက်ခံတဲ့ဒီဇယ်တက်စီဟိုတုံးဆွဲနိုင်ပါဗောဗျာ။အဲ့လိုတုံးဆွဲနိုင်ငံတွေအများဟိုချက်ဖို့တွေကထွက်တဲ့ဓာတ်စီဒီဇယ်တဲ့ကောင်းတဲ့ဓာတ်စီဒီဇယ်တွေကိုတုံးရတဲ့အတွက်ကျွန်တော်တို့ဆက်ပစ္စည်းတွေဓာတ်ဟိုဆိုင်ကယ်တို့ကားတို့ဆက်အင်ဂျင်တို့ပျက်စီးတာတွေတော်တော်သက်သွားသွားပါလိမ့်မယ်ဟိုအကျိုးဘယ်လောက်ထိဖြစ်ထွန်းသလဲဆိုရင်တော့ကျွန်တော်တို့တိုင်းတာလို့မရပါဘူးအဲ့တော့ပြည်သူမှာတော့အကျိုးရှိမှတေချာလို့ဒီဒေသမှာအလုတ်ကိုင်ခွန်လန်းနေရလာနိုင်တယ်ဒီဒေသကထွက်တဲ့ရင်းနှံတွေကိုဒီဆက်ရုံတွေကချက်တဲ့အတွက်ကျွန်တော်တို့ကအဲ့ဒီအပေါ်မှာအခွန်အခရလာတယ်။ဒါပေမဲ့တော့ကျွန်တော်တို့ဝေတိုင်းဒေသကြီးမှာဒီဆက်ရုံတွေဆောက်ဖို့အတွက်ဟိုအစိုးရပိုင်းကြီး OA ကိုခွင့်ပြုมาဖြစ်တဲ့အတွက်ကျွန်တော်တို့မြင်ငှားကလည်းရပါတယ်။ဒါပေမဲ့တော့ကျွန်တော်တို့ဝေတိုင်းဒေသကြီးကထွက်တဲ့ဟိုလျှက်စစ်မြန်မာလျှက်စစ်လုပ်ငန်းကလျှက်စစ်ကိုအသုံးပြုပြီးချက်မှာဖြစ်တဲ့အတွက်ဒီဆက်ရုံတွေကလျှက်စစ်ကိုသုံးမယ်။ဒါတော့နိုင်ငံတော်ကလျှက်စစ်ကိုသုံးတဲ့အတွက်လျှက်စစ်ရဲ့အသုံးစည်းကိုလည်းနိုင်ငံတော်ကရရှိမှာဖြစ်ပါတယ်။မကွေးတိုင်းဒေသကြီးအောင်လံမြို့နယ်အတွင်းပဲခူးရုံးမတောင်ကျော်ရီပေါ်မှာမလ18ရက်နေ့ကနေ21ရက်နေ့အထိတရားစတာဝန်ကြီးဦးမြင့်စောဦးဆောင်ကစစ်ကြောင်းထိုးဖမ်းဆီးခဲ့ရာတရားမဝင်တစ်ဆက်ရှစ်လုံးနဲ့တစ်ဆယ်တန်းကျော်ဖမ်းဆီးရမိခဲ့ပါတယ်။ဒါ့အပြင်ဩဂုတ်လ18ရက်နေ့ကနေ20ရက်နေ့အထိပခုတ်ကူခရိုင်ပေါင်းမြို့နယ်အတွင်းမှာရှိတဲ့တရားမဝင်ရေနံချက်ဖို့တွေကိုတိုင်းဒေသကြီးရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့ရာရေနံချက်ဖို့88ဖို့ကိုဖမ်းဆီးရမိခဲ့တယ်လို့လည်းသိရပါတယ်။တရားမဝင်တစ်လုံးငန်းတွေနဲ့ရေနံချက်ဖို့တွေကိုအဲ့လိုစစ်ကြောင်းဖွဲ့ဖမ်းဆီးမှုတွေနဲ့ရှောက်တခင်စစ်ဆေးမှုတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပြီးဒေသခံတွေရဲ့အလောက်ကိုင်အခွင့်အလမ်းတွေအတွက်တရားဝင်ရေနံချက်ဖို့တွေကိုမကွေးတိုင်းဒေသကြီးအတွင်းမှာခွင့်ပြုပေးသွားဖို့စီစဉ်နေတယ်လို့ဦးမြင့်စောကပြောကြားပါတယ်။အစိုးရဆိုတာကတော့ပြည်သူတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးရမှာဖြစ်ပြီးတရားမဝင်တဲ့နီးနဲ့တော့ကာကွယ်မပေးပဲတရားဝင်နီးနဲ့ပဲဥပဒေပေါင်းအတွင်းကနေကာကွယ်ပေးပါမယ်လို့ဦးမြင့်စောကအခုလိုဆက်လက်ပြောပါဗျ။အစိုးရဆိုတာတော့ကိုယ်ပြည်သူပြည်သားကိုရဲ့အကျိုးစီးပွားကိုကာကွယ်ပေးရမှာ။ကာကွယ်ပေးတယ်ဆိုတဲ့နေရာမှာလည်းတရားမဝင်တဲ့နီးနဲ့တော့ကျွန်တော်တို့ကာကွယ်မပေးပါဘူး။တရားဝင်လမ်းကပဲကျွန်တော်ဥပဒေပေါင်းအတွင်းကပဲကာကွယ်ပေးမှာဖြစ်ပါတယ်။ဒီလိုနိုင်ငံတော်ကချက်မှတ်ထားတဲ့ဥပဒေတွေဒီဥပဒေတွေဒီကိုကြော်တော်ပြီးတော့တရားမဝင်လုပ်တဲ့လုပ်ငန်းတွေရှိရင်တော့လေတူတယ်နဲ့တူကံပေါ့လေလုပ်ငန်းရှင်ကြီးကြီးတေးရွာသူရွာသားဖြစ်ဖြစ်တရားဝင်လုပ်ငန်းကိုလုပ်နိုင်အောင်ကျွန်တော်တို့အစိုးရဘက်ကကူညီဆောင်ပေးတော့မှာဖြစ်ပါတယ်ဥပဒေပေါ်အတွင်းကအစွမ်းကုန်ကူညီပေးတော့မှာဖြစ်တယ်တရားမဝင်တဲ့လုပ်ငန်းတွေကိုလုပ်နေတဲ့လုပ်ငန်းရှင်ကြီးဖြစ်ပြီးရွာသူရွာသားတွေဖြစ်ဖြစ်ကျွန်တော်တို့ကတရားဥပဒေရကျွန်တော်တို့အရေးယူဆောက်တော့ပြီးတော့တရားဥပဒေပေါ်အတွင်းကနေလှုပ်ရှားနိုင်အောင်ကျွန်တော်တို့လှုပ်ဆောင်သွားမှာဖြစ်ပါတယ်လက်ရှိမှာမကွေးတိုင်းဒေသကြီးအတွင်းပေါင်း6မင်းလှတရက်မြွနယ်တွေအတွင်းရေနံလက်ရက်တွင်းတွေလောက်ကင်နေတယ်လို့လည်းသိရပါဗျ။အဲဒီဒေသတွေကနေထွက်ရှိတဲ့ရေနံစိမ်းတွေကိုစကိုင်းတိုင်းဒေသကြီးမုံရွာမြို့ကြောက်ကာဒေသအေရီတိုင်းဒေသကြီးအင်ကပူမြွနယ်အတွင်းနဲ့မန္တလေးတိုင်းဒေသကြီးတဒတ်ဦးနှထိုးကြီးစတဲ့ဒေသတွေကိုတင်ပို့ချက်လုပ်နေတာဖြစ်ပါတယ်။ရေနံလုပ်ငန်းတွေအတွက်မကွေးတိုင်းဒေသကြီးအစိုးရအဖွဲ့ကမြေငါးကားအဖြစ်တအေကကို7,000ထွက်ရှိလာတဲ့ရေနံအပေါ်မှခိုင်ချေးအဖြစ်ရာဂိုင်းတုံးဖြစ်ရရှိငွေရေနံစိမ်းကိုရောင်းချတဲ့အပေါ်မှာကုံသွဲကုံတို့ကိုရရှိတယ်လို့သိရပါဗျ။ဒါအပြင်ရေနံစိမ်းတွေကိုတည်ယူခွင့်အတွက်ရေနံစိမ်းဂါလန်50ပါတပိပါကျပ်3,000နှုန်းရရှိပြီးတည်ယူခွင့်အတွက်ရရှိငွေတွေကိုတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ငွေစည်းနံပါတ်နဲ့ဘဏ်မှာတိုက်ရိုက်ပေးသွင်းရတယ်လို့သိရပါဗျ။အစိုးရအသစ်တာဝန်ယူပြီး3လခန့်အကြာ2016ခုနှစ်ဇွန်လ2ရက်နေ့ကနေ2018ခုနှစ်ဇူလိုင်လကုန်အထိရေနံစိမ်းတပိပါကိုကျပ်3,000ကောက်ယူမှုကနေကျပ်6ဘီလီယံကျော်ရရှိထားတယ်လို့မကွေးတိုင်းဒေသကြီးအစိုးရအဖွဲ့သဘာဝတရားစတာဝန်ကြီးဦးမြင့်စောကပြောပါဗျ။